လိုက်တာပြန်ရှင်းလိုက်မယ် okay အစားနေကိုပြန်သွားလိုက်နော်အဲ့တော့တက်ကြည့်ရအောင်ကိုတို့ရင်ဆုံးဒီခုနကကားလုပ်တဲ့ animation လေးတခုလုပ်မယ်ပေါ့နော်ကားလုပ်တဲ့ animation လုပ်တော့မယ်ဆိုတော့ကအရင်ဆုံးဘာလုပ်မလဲဆိုတော့ကြတော့ကိုတို့ဒီကားလေးကိုယူမယ်ကားလေးယူ okay အဲ့ဒါပြီးသွားရင်တော့ကိုတို့ backdrop ထဲမှာတော့ခုနက nice city view ယူမယ်ပေါ့ဒါပေမဲ့ backdrop မှာက motion blur သုံးလို့မရတာဖြစ်တဲ့အတွက်ကိုတို့ခုနကဟာကို export လုပ်လိုက်တယ် export လုပ်ပြီးသွားတယ်ဟုတ်ပြီနော်အဲ့ export လုပ်ပြီးသားဖြစ်တဲ့သူ့ကိုကိုတို့ကဘာလုပ်ရမလဲဆိုတော့ကြတော့ upload surprise ဆိုပြီးတော့မှ backdrop ကို surprise နေနဲ့ကိုတို့အသုံးချမယ် okay ပြီးလိုက်ပြီဆိုတော့လည်းပြန်တယ် surprise နေနဲ့တက်လာပြီအဲ့တော့ဒီမှာဒီအောင်0ဒီကောင်ကို0ထားလိုက်တယ်ဆိုလို့ရှိရင်အလဲကောင်တက်ကြပါတယ် surprise လေးကိုပေါ့ပြီနော်အဲ့တော့ကိုတို့ကားလေးကိုအပေါ်တင်နေတယ်ဆိုလို့ရှိရင် go to front layer လေးကိုတင်လိုက်မယ် okay ဟုတ်ပြီအရင်ဆုံးမလုပ်လဲဆိုခါကြတော့ကိုဒီကောင်လေးကိုကိုတို့ဟိုဘက်ထဲကိုရွှေ့အောင်လုပ်မယ်ရွှေ့အောင်လုပ်မှဖြစ်တဲ့အတွက်ကိုတို့ green flag လေးကိုကိုတို့ယူလိုက်မယ်ယူပြီးသွားလို့ရှိရင်မလုပ်မှလဲဆိုခါကြတော့ဒီမှာသူ့ဟိုဘက်ရွှေ့အောင်လုပ်တဲ့ဟာဒီ chain x ပေါ့နော် chain x ဘယ်ဘက်ကိုသွားမှဖြစ်တဲ့အတွက်ကိုတို့ positive ခဏအောင်ယူ negative ခဏအောင်ယူဟုတ်ပြီနော်အမြဲတမ်းရွှေ့အောင်ဆိုလို့ရှိရင်သူ့ကိုကိုတို့ကမလုပ်လိုက်မှလဲဆိုခါကြတော့ forever တွေကိုကိုတို့ထည့်လိုက် run လိုက်ဒါပေမဲ့ပြဿနာဟို backdrop ထဲမှာမဟုတ်ဘူးဖြစ်နေခဏ backdrop ထဲမှာရေးရမှာမှားသွားလို့ nice cd ထဲမှာဖြစ်နေ okay okay ကားကြီးရွှေ့သွားတာဟို backdrop ရွှေ့ရမှာ backdrop မရွှေ့ပဲ nice cd ထဲမှာဖြစ်သွားတာ okay ဒီမှာရောက်သွားအဲ့တော့ဒီကောင်ဘယ်လိုတော့ဒီကောင်ပြတ်လိုက်တော့ okay အဲ့တော့ nice cd ထဲမှာကိုတို့ဒီမှာရွှေ့လိုက်တဲ့အချိန်မှာဒီမှာ x position ကဒီမှာကိုကဟာဘာဖြစ်သွားလဲဆိုတော့ -465 ဖြစ်သွားပြီလား main ထဲမှာဆို -465 ဟုတ်ချင်မှာဟုတ်လိမ့်မယ်နော် main ထဲမှာဆိုရင်တော့ -465 ဖြစ်ချင်မှာဖြစ်လိမ့်မယ်ဒါပေမဲ့အကိုထဲမှာ -465 ဖြစ်အဲ့တော့ကိုလက်ရှိကိုရဲ့ဒီပေါ့နော် nice cd view ဆိုတဲ့ဒီနောက်က backdrop ကြီးရဲ့ position ဒီအခုရောက်နေတာဒီ -465 ဖြစ်နေတာကိုက -465 ဟိုထက်အောက်ကိုငယ်သွားပြီဆိုရင်ငယ်သွားပြီးကိုကဘယ်ကိုပြန်ပို့ရမှာလဲဆိုတော့ဒီဘက်ထဲကိုကိုကပြန်ပို့ရမှာဒါမှကိုတို့ကနေဒီဘက်ထဲကိုရောက်သွားလိုက်ရောက်ပြီးသွားရင်ဟိုဘက်ထဲမှာပြန်ပို့လာလိုက်ပြန်ဆွဲလိုက်ဟိုဘက်ထဲမှာပြန်အဲ့အမှကိုက continuous motion ဖြစ်နေအဲ့အဖြစ်တဲ့အတွက်ကိုတို့ကဘာလုပ်ရမလဲဆိုခါကြအဲ့အခြေအနေကိုသိဖို့အတွက်ဆိုလို့ရှိရင်ဘာ block သုံးရလဲဆိုတော့ကို if block လေးကိုသုံးပါတယ်တကယ်လို့ရဲ့ကိုတို့ရဲ့ x position က -4 မှာ -465 ဆိုတော့-464လို့ပဲသုံးလိုက်-464အောင်ငယ်သွားပြီဆိုတာနဲ့တပြိုင်တည်းဘာလုပ်ရမှာလဲဆိုခါကြတော့ကိုကဒီဘက်ကိုပြန်ပို့အောင်ပေါ့နော်ဒီဘက်ထောင်းရဲ့အစွမ်းဘယ်လောက်ရှိမှာတော့465ရှိဟုတ်ပြီနော်ဒီဘက်က -465 ဆိုတော့ဟိုဘက်က4 plus 465ပေါ့465ရှိမှာအဲ့တော့အရင်ဆုံး condition တစ်ခုဆက်မယ် if ငယ်ဆိုရဲ less than operator ကိုသုံးမယ် operator ထဲမှာနော် less than operator ကိုသုံးမယ်ဘယ်သူကလဲဆိုခါကြတော့အခုတို့ရဲ့ x position ကဘယ်လောက်အောင်ငယ်သွားလဲဆိုတော့ -464အောင်ငယ်သွားတယ်ဒီမှာရှိတာ-465ဖြစ်တာဖြစ်တယ်လို့ငယ်လို့ရှိရင်-464အောင်ငယ်သွားတယ်ဆိုတော့ကိုကဆက်လိုက်နော်-464အောက်ကိုငယ်သွားပြီဆိုတာနဲ့တကယ်သူ့ကိုဘာလုပ်ပေးရမလဲဆိုကြတော့ go to ဘယ်ကိုပြန်သွားရမလဲဆိုတော့ +465ကိုပြန်သွားဟုတ်ပြီနော်အဲ့ဒါကိုတောက်လျှောက်ဖြစ်ပါတယ် okay အလဲကောင်မှာဖြူဖြူကြီးကွက်ကြီးလွတ်နေပြီလားလွတ်နေအဲ့ဒီမှာကိုကနေပြီးနောက်ထပ်ဒီ night city view တစ်ခုနဲ့ကိုတို့ကပိတ်အဲ့အတွက်ပဲဒါကိုကိုတို့ဘာလုပ်လိုက်မလဲဆိုတော့ duplicate လုပ်လိုက် duplicate လုပ်လိုက်လို့ရှိရင်နောက်တစ်နေရာပေါ်လာပြီနောက်တစ်နေရာပေါ်လာဆိုဒီကောင်0ဒီကောင်0ထားလိုက်အလဲကောင်ပြန်ဖြစ်သွားမယ်ဟုတ်ပြီနော်အဲ့လေကိုတို့ highlight ဒါတော့ hide ထားလိုက်โอเคမင်းစဉ်းစားကြည့်အောင်ဒီဖြူဖြူအကွက်ကြီးရဲ့နေရာမှာကိုတို့ကဘာလုပ်ရမှာလဲဆိုတော့ခါကြတော့ဒီကောင်ကိုဖြည့်ရမှာဟုတ်ပြီနော်ဒီကောင်ဖြည့်ရမှာโอเคအဲ့တော့ခါကျအရင်ဆုံးပထမဦးဆုံးလေတဲ့ surprise ကိုကိုတို့ကစားတဲ့နေရာမှာဘယ်မှာထားမှာလဲဆိုတော့ခါကျတော့ go to x0 y0 နေရာမှာထားလိုက်စာတိုင်း go to x0 y0 နေရာကိုသွားဒီ surprise ကနေပြီးတော့မှထောက်ရှောက်ခုနကတွားတဲ့ပုံစံမျိုးလေးဖြစ်ဖို့ပဲဆိုလို့ရှိရင်အဲ့အစွန်းကနေပြီးနောက်တစ်ကောင်ကတ်လိုက်ရမှာမဟုတ်ဘူးလားနောက်တစ်ကောင်ထွက်လာခဲ့ရနောက်တစ်ကောင်ကတ်လိုက်မှာအကိုတို့ကတောက်လျှောက်လိုမျိုးဖြစ်သွားဟုတ်ပြီနော်အဲ့ဆိုဒီဘက်အစွန်းကခုနကကိုကြည့်လိုက်တဲ့အချိန်မှာဘယ်လောက်ရှိရလဲဆိုတော့465ရှိတယ်ဟုတ်ပြီနော်အဲ့ပထမဦးဆုံးကစားတဲ့ green flag တဲ့နေရာမှာကိုတို့က go to x ကို0 y စလို့ရှိရင်ဒုတိယကောင်စားတဲ့နေရာဘယ်ကနေစရမှာလဲဆိုတော့ခါကြတော့5ကနေစဟုတ်ပြီနော်အဲ့မှာကိုပြန်ပေါ်လိုက်ပြီအဲ့ချိန်မှာနောက်တဲ့ continuous ဆိုရင်ဒီလိုလိုက်အဲ့မှာတောက်လျှောက်ပါပြသွားလဲဆိုတော့ခါကြတော့
ကားသွားနေတဲ့ပုံစံမျိုးဖြစ်သွားတယ်ဒါပေမဲ့ကားသွားနေတဲ့ပုံကတိတ်တော့မပြပြင်းသေးဘူးဒီမှာတွေ့ရနော်အဲ့တော့ကမပြပြင်းတာကိစ္စမရှိဘူးကိုတို့ဒီကောင်ရွေးပြီးသွားရင်ကိုတို့ကောက်ဆုံးကိုယူမယ်ယူပြီးသွားပြီဆိုတာနဲ့ဒီကောင်ကိုဘာလုပ်လိုက်မလဲဆိုတော့ duplicate လုပ်လိုက်ဒါတော့တစ်ခုလည်းပါတော့ကိုယ့်အကိုဖန်တီးရမှာကွာဟုတ်ပြီနော်အဲ့နေရာမှာကိုတို့ကနေဒီမှာဒီစုပ်တန်လေးရှိရသေးလားဒုတိယပုံ duplicate လုပ်ပြီးတဲ့အချိန်မှာစုပ်တန်လေးရှိအဲ့စုပ်တန်လေးကိုရွှေ့ပြီးသွားရင်အဲ့စုပ်တန်လေးရဲ့ color ကိုကိုတို့အဖြူအောင်လေးပြောင်းလိုက်ဒီမှာ brush က10ဆိုတာနည်းနည်းလေးကြီးရယ်ကွာ site ကနည်းနည်းကြီးကို5လောက်ထားလိုက်မယ်ပေါ့နော်5လောက်ထားပြီးမှသူ့ဒုတိယပုံကကိုတို့ကားသွားတဲ့ပုံစံမျိုးလေးကိုတို့မျိုးလေးလုပ်လိုက်မယ်ဟုတ်ပြီနော်နည်းနည်းလေးပေါ့နော်ကိုကလည်းကိုနည်းနည်းလေးချိန်ပြီးတော့မှနည်းနည်းလေးလုပ်လိုက်မယ် okay လုပ်ပြီးသွားပြီဆိုတာနဲ့ပြန်တက်တယ်ကိုကိုသွားမယ်သွားပြီးသွားရင်ထုံးစံတိုင်းကောက်ဆုံးချိန်နေတာပေါ့ကွာ1 grand bracket ကိုယူပြခါကြတော့ next ကောက်ဆုံးယူပြီးသွားလို့ရှိရင်ဒီမှာ weight လေးနည်းနည်းပါသုံးပေါ့နော် 0.3 second လောက် weight ပြီးသွားပြီဆိုတာနဲ့ဒါကိုကိုတော့ forever လေးကိုထည့်လိုက်ပြီဆိုတာနဲ့တပြိုင်တည်းဒီမှာကားသွားတယ်ပုံစံမျိုးလေးဖြစ်သွားတယ်တကယ်တော့ကားသွားနေရမဟုတ်ဘူးနောက်က backdrop ကဘာဖြစ်သွားလဲဆိုတာကြတော့ရွှေ့သွားတာโอเคလားโอเค